producer ဟာတော့လေလောက်ပေါက်ပေါက်ဘာမှပြန်မရပါဘူးထင်တာပဲအခုချိန်ထိတော့အဲ့လိုရှေ့ကားတွေဟောက်စားတော့လည်းပေါက်တယ်ဘာမှမရဒီ producer ကတော့အခုချိန်ထိတော့ဘာမှဘာပွဲတော့လုပ်ပေးမယ်တော့ပြောတယ်ကြားတယ်တော်တယ်တော်တယ်မလာပါဘူးမလာပါဘူးဘလို့ကြောက်လဲဆိုတော့အဲ့ဘောနော်ဟိုဇလန်လဲကောင်းတဲ့ဒရိုက်တာလဲဒါဒရိုက်တာရဲ့တော်တာလဲပါတာဗောနော်အဲနောက်တစ်ခုကကြတော့ပါဝင်တဲ့အနုပညာရှင်တွေကလဲအားလုံးကဟိုအပေးယူညားရဲ့ဗောနော်တယောက်ဆောင်ပိုင်းမှာအဲအဲ့လိုမျိုးတွေလဲပါတယ်နောက်ပြီးတော့ဟိုအပရိုဂျူဆာကြီးလဲတော်တာဗောနော်သူတို့ရဲ့ဟိုအကွက်မြင်မှုနောက်ပြီးတော့သူတို့ဖြန့်တဲ့အဲ့လိုမျိုးတွေမားကတ်တင်းကြီးကောင်းလို့ဗောနော်အဲ့ဒါလဲပါမှာဗောကိုကြီးနဲ့ကြာသူကလဲအဲ့လိုကျိုးပြီးတော့ကျင့်ထားရလဲမရှိဘူးမရှိဘဲနဲ့ရုံးကနေသူကထထပြီးတော့လောက်တယ်ကိုကလည်းသူ့ထားတော့နတ်နေပြီဟိုအများနဲ့လည်းရိုက်နေကြတာဆိုတော့လေအဲသူအဲ့တဘာလို့ကိုပါပြန်လုံးလဲအဲ့လိုမျိုးပေါ့နော်ဒီခါလေးကျတော့လေဟိုသူကျိုးပြောညီမလေးငါဒီလို idea လုံးလိုက်မယ်နင်ဒီလိုပြန်လုံးဟုတ်ကဲ့ဆိုတော့အဲ့လိုမျိုးပေါ့နော်တိုင်မရတတန်းကတာအဲ့ဒီမှာမှရိုက်ကွင်းပေါ်ရောက်တော့မှကိုမြင့်မြတ်ကလည်းညီမလေးငါတို့ဒီလိုကားကြမယ်အဲ့လိုပြောတယ်ပြီးတော့ဟိုဒရိုက်တာကိုပြီးဟင်းကလည်းသူကလည်းကပြရေရှေ့အဲ့လိုမျိုးပေါ့နော်ကိုမြင့်မြတ် congratulation ပါလို့ဟိုပြီးတော့အမအော်ပဲဗောနော်ဟုတ်ဟုတ် congratulation ပါလို့သူတို့မျက်သူလေးအတွက်အဖော်ရိုက်ပါလေ